construction site တွေမှာ crane သုံးပြီးဆိုရင်ဒီချက်တွေကိုတတိထားတဲ့နဲ့အဲ့ဒါက333ဆိုတဲ့စီမင်းရှိတယ်သူတို့က333ဆိုတဲ့စီမင်းအဲ့စီမင်းက3ဆိုတာဒီ PC ကနေပြီးတော့3မီတာခွာပြီးနေပါဒီဘက်လည်း3မီတာပဲ3မီတာခွာဒီအောက်ကိုလည်း30စင်တီမီတာ30စင်တီမီတာ PC ကမြေကြီးကနေပြီးတော့30စင်တီမီတာရှိတဲ့နေရာရောက်ပြီဆိုရင်ဘယ်ညာကပ်ပြီးမနေနဲ့လို့ပြောတဲ့သဘောပေါ့အဲ့နေရာမှာသူကဒီနောက်မှာကျိုးတစ်ချောင်းရှိတယ်သူတို့က IPC ကနေပြီးတော့ဆီကနေပြီးတော့ဒီမှာကျိုးတစ်ချောင်းရှိတယ်အဲ့ကျိုးကနေပြီးတော့ကိုင်ပြီးတော့ PC ကိုထိန်းပြီးမှာပေါ့နော်ဒီအောက်ကိုချမှာဆိုတော့သူကဒီအောက်ကိုချမှာဆိုတော့ IPC ကကိုင်ပြီးတော့ထိန်းပေးမယ်အဲ့ပထမတော့ကဒီနေ့ကနေပြီးတော့3မီတာခွာပြီးနေပါနောက်တစ်ခုတော့30စင်တီမီတာ30စင်တီမီတာရောက်ပြီဆိုရင်3မီတာနဲ့ခွာပါပြီးရင်သူကစမ်းပြောတိတ်ရှိ3စက္ကန့်ရပ်ပြီးတော့စောင့်เนาะ IPC ကငြိမ်သွားအောင်လှုပ်နေတာရပ်သွားအောင်ဆိုပြီးတော့3စက္ကန့်ငြိမ်ပြီးတော့စောင့်ခိုင်းတာ3စက္ကန့်ငြိမ်ပြီးတော့စောင့်ခိုင်းတာအဲ့ဒါဆိုရင်333 PC ရပြီဒီဟာကိုဒါအရေးကြီးတယ်ဒီဘာလို့လဲဆိုတော့ဒီ PC ကအပေါ်ကနေပြီးတော့ green နဲ့ချိန်ထားဆိုတော့အဲ့ဒါ NDA များတဲ့အတွက်ကြောင့်မလို့ချက်ချင်းအောက်ရောက်လာပြီဆိုတာနဲ့ချက်ချင်းအောက်ကိုတန်းဝင်ပြီးတော့သွားမကင်ပဲနဲ့နည်းနည်းအခြေအနေစောင့်ကြည့်ပြီးတော့ကင်တယ်ဆိုပြီးသူတို့သတ်မှတ်ထားတယ် rule ရှိတာပေါ့နော်333ဆိုတဲ့စီမီဒါလေးနဲ့ပတ်သက်ပြီးပြောပြတာဖြစ်ပါတယ်